Sadhema Pyare Kadalitiku Pahuni Narati Dhani Lomadhani Pyahani Sa Kiwadu Pati Mokani Kosi Tewata ကဏ္ဍဝ ကဒါလေ ဘෝනි නරති තනි ලුරන් ලුරන් කම් පාරේ උකම් පාරේ කොහේද කම් සංචිල නෝ කම් පාරේ ලුරන් ලුරන් උකම් පාජාරේ Ari ukong male lomadani kongwe pouta jibe Pyahani, Prahani Kongale kong titiridium hopu, kong jie Kong ukong ma kongwe le poute Kongale jie Kiwadu pati mokani Eri kongale lewema sotara jibere Kongale lewema sotara jibere Durubere duri Tabime Kosi teweta kanawa Napare luaro nere Kwanero na paral nere kauno pajare na patu nere na va pyora vali aume pinya ho pyora na lere Tapo pokte lulu nalere, lulu dire. So lulu tapo nalere. Pinyao nane tenza piora. Guardian said the pony up and little Peter de Mula. Queen, the word nalere de Mula. Queen nalela. Nalela, the major. Pinyan is the wop of the Alameda. Pinyan is the wop of the Alameda. Lutan, Lutan, Ukong Pare, Ukong Nimale, Kongwe Pokte, Kongwe Kongale Chile, Kongale Levema Sotara, Tabonsan de Bed, Tabimed. Kositi wata kana wa na pare liwaro Tichu lope pare nere liya Pawa wa sabwa pokte lu lulu nale le poko Lulu dhiri poko nere lu piora no Lulu dhiri pinya lulu dhiri tat Saro tachare Pinya tata nere lupiora. Saro tata lape. Sartata gani pinya tata singo me yaku. Lokape male sartata pokuri miyaj. Puyare pokuri miyaj. Tamape male sartata pokuri sura miyaj. Puyare pokuri miyaj. Shire. Tame na pare luaro nere Lulu dhubo pao na lere poko a nere Na sura na le dhubo pao te pinya u piora Sa tai pinya tai ang chuzaya mabo Tukali anja Kunai kunai kwa wanje
โอ้ตื่นได้สัจจะจะได้กวนเลยเนี่ยลั่นจิตัวนี้ตัวไล่ตันผิดตันช่องคงปอกกระซาจินซากระซาเนี่ยขอละตันผิดตันไล่จินไล่เนี่ยอืมดีกวนเลยเนี่ยน้ํามาป่าบ่เนาะก็เลยดิล่ะสัจจะบ่ลอตื่นได้ปู่ท่าดาโอ้สามัจจะเบ้เนี่ยตะชู่ตะชู่ อเมรหมหอบป่าวอเมตตาหมอบตาคําเมียๆเลยไอ้ตัวๆนี่แหละสาวยสารุสิป่าวันซะๆซุซุใส่ๆไม่หลบพอตัวนี้ตัวไล่ตันปีแล้วกระซ่าน้ํามาไปกวนเลยน้ํามาป่าวเลยดิล่ะสั่นฉิบ่าวน้ําบ่น้ํามาป่าวเนี่ยดิ လိုလိုသဘောပေါက်နားလေတဲ့အတိပညာရှိတာကိုနားပါတဲ့လူလို့အဲ့လိုပြောတာဗျာပညာလို့နားလေတာစာလို့တတ်ထားတာကိုပညာလို့သဘောပေါက်တာပညာလို့သဘောပေါက်တယ်ဆိုတာစင်စာတွေးခေါ်မျောမြင်တဲ့အတိစင်တာနှမ်းချိန်ချင်းချိန်တွဲတွက်ချက် ဆန်းစေဝေပန်နိုင်တဲ့အတိအာကုတ္တကုတ္တတယုတ်ကွဲတဲ့အတိကိုယ့်အကိုဆရာလုံးနိုင်တဲ့အတိအဲ့ဒါမျိုးပညာလို့ခေါ်ပါတယ်ကွယ်လို့ကြောက်မှာပေါ့နော်တတ္တယသမဏကေကကွယ်လဲနေကြတာခုနှစ်ပဲရှိသေးတယ် တနာပါတော့ဝင်ရလားကွယ်ရနာပါတော့ရှင်လောင်းလေးမဟာဝရဏယန္တာမထေရကြီးဒီမှာအပ်ထားမဟာဝရဏယန္တာမထေရကြီးကကွယ်လေးကိုတင်ပေးငါတိကျလေးစေပစီရောကြီးတော့ခါရှော်ရှော်လေးတင်ပေးလာဒါမျိုးအောင်မဲကျိုးစားလာတတ်တတ်မဲမဲကျိုးစားတယ်တင်ပေးသမျှကျိုးစားလာ တော့ဘာလဲပေါက်တယ်နားလဲလဲနားလဲလာမှာသမာဓိဘာဝနာအတိလေးတွေဝိပဿနာဘာဝနာအတိလေးတွေအဲ့လိုအတိလေးတွေရတယ်သင်ပြီးတာတတ်တယ်သူကအဲ့ဒါနဲ့ခွန်းနဲ့အရွယ်ရောက်တော့ ဒီကောင်းလေးဒီကလေးတော်တယ်တော်တော်တော်တဲ့ကလေးပဲလူကြီးစိတ်ရှိတယ်နားပါတယ်ဒီကလေးကစံချရှင်ပြုပေးမလို့စံချကောင်းရည်တယ်ကမ္မထံစကားလေးပြောစံချကောင်းရည်တယ် မလေးကောင်းကွာဆွေမွေးရလူတွေကတော့ဂုံတင်ပြောတာပါကွာပထုံးရောင်ကေတာပထုံးရောင်ကေတာနဲ့မြန်နိုးဖွယ်အနေနဲ့ဂုံတင်ပြောကြတာပါတကယ်တမ်းကျတော့ဆဗန်နီယာဆက်ဆုပ်စီရပါမောင်ရဲ့မောင်ရလောင်းလေးကိုယ်ရဲ့သမင်းစားနေစီသမင်းစားတဲ့ပကန်းထဲမှာဆဗန်လေးမွေးလေးများပါလာပဲဆိုရင် ยอนไล่จ๋าล่ะยอนไล่จ๋าล่ะเฮ้ยกูได้มาซวยมวยนี่ปาลาไปซอยอนไล่จ๋าล่ะเฮ้ยเฮ้ยนี่ไม่ซ่าหรอกต้องไปแล้วทําไมไม่กันแท้ซวยมวยนี่ปาลาไปซอยทําไมต้องไปไล่หรอกซาวโยนเนี่ยล่ะ ဒါရောက်မောင်ရောင်းလေးရယ်ဆဗင်ကိုပြပေးလိုက်တဲ့ဆိုတာဆဗင်ကတောင်ပေါ်မှာရှိလို့လို့ကွယ်ကွယ်လောင်းလေးအတူပါတယ်အတူပါတယ်ယွန်စီရောက်ကောင်းတဲ့အတူပါတယ်နော်သုံးဆန်နှစ်ခွတ်တာတာသုံးဆန်နှစ်ခွတ်တာတာတဲ့မှာပါတယ်ယွန်စီရယ်အတူပါတော့မာဒီဘာဝနာဆိုင်နေအောင်ပြောပြပေး မလောင်းလေးရလေဆဗင်ပေါ်မှာဆွတ်ဆဲမအာယုံယူတ
นับป่าเรานับป่าเราวันเราเนี่ยคนนิสัยที่จะนับป่าเลยนับป่าเรื่องปกติเราจีเรื่องปกติเลยอะไรเปล่าเลยทุกคนบอกว่าเวลาวิปัสสนาไปจริงๆวิปัสสนาสักการะเนี่ยไม่ใช่เราจะไม่เนี่ยสับเปลี่ยนอะไรกว่าอยู่ที่อะไรบ้างกว่า จ้องจ้องพี่เชิงสี่เป็ดห้องนอนเปียงเล่นนี่จ้าเลยนิสัยกว่าโอ้มอยลังเลียวิปัสสนาลูกไปอายุบิวไปแล้วมาสบายหนูมาแค่เมียเดียนิสัยนิสัยเสียงยาวนิ้วเส้นนี่จะตกคาดีตกคาดีสมัยยามมาไปนี่ปามมาไปเรียนนั่นจ้าเลย นาจารีลงด้วยสวัสดีอาคมทันสกาลีพยอยันเนี่ยกูรอเรียนสัญชาติของเยปีกรรมทันสกาลีกูพยอยันลองเลียสิบเอาเป็นลาดว่านาทาวและเจ็ดจ้าจะอายุใส่ปีรออายุบิว พ่อพี่สัญชาติของเราเลยพี่ยอมองเห็นเราเลยนี่จอยละวิปัสสนาญาณนี่ยิ่งไปแล้วมาขาดเลยไม่รีบพอรีบเราเฉยยาหายยันดาพี่ตัวละน้าป่าละน้าป่าละเนาะน้าเลยป่าเลยด่าน้าป่าเลยด่า เป็นยาวนารู้เต็มซาบอยู่แล้วเนาะสายแค่ไหนสามาเป็นในโซจิเนกุยนี่จ้ารอหน้าตัวทูรับพี่มาบ่เนาะอยู่จ้ารอเอ้ยมารู้สายแค่ไหนดาอารู้โซแค่ไหนดาโมบุมารู้ว่าสายนี้เป็นเนี่ยอธิษฐานเนี่ยนี่แหละพกโกรีโลตัวเอลูน้ามาป้าจ้าวกุยนี่เดียว พอมาคนนี้ลาลีชิดเลยนับไปเลยท่านับไปเลยท่านก่อนยิ่งท่านสบายยังไม่สาดีก่อนเนี่ยตัวลีบุสมารีปองอายุพิวดาวพิวดาลันสมารีปองอายุพิวดาเต้ วิปัสสนาอธิปองพิจารณาเรื่องวิปัสสนาอธิปองเนี่ยกำยิ่งเลยปีอ่ะยันดาพิจารณาเรื่องสวรรค์กุญแจเรื่องคนนั้นนี่เป็นน้อแต่ถ้าสัจจะเรื่องกุญแจเรื่องคนนี้ตัดว่ามันบาปน้อเราก็เอารมณ์สอยใจในกุญแจเรื่องนี้ละน้าป่าจะไปสิรบน้อ ในจอดาลามนี่รู้หรือน้ำมาป้าพี่แม่จะให้ปัญญาลีอาจารย์น้าอาคุยอะไรปัญญาลีพี่เอาเนาะจุดใจจะอาทุสักคนอย่างนี้จุดใจจะว่าตอนน้ำมาเต้นเดรกคนอย่างนี้ตีลูกเจเน่คนตีลานี่เต้นเดรกคนอย่างนี้ที่ละมารีนี่เต้นเดรกคนอย่างนี้ปัญญานี่เต้นเดรกคนอย่างนี้ นี่จะเรียกสัญชาติเป็นอะไรแต่งงานเราไม่ไหวอะไรบ้างมาย้อนหลังเพียงนี้ไปเปล่าพร้อมอย่างเพียงนี้แหละแต่ว่าพี่ขามาที่อาทิตย์พี่ขามาย้อนหลังเพียงต่อที่คุณรู้มาหกผู้สัญชาติของอีกปีกาชีดีเลยแต่งงานเราไม่ไหวอะไรบ้างแต่เราในกองทัพเสาร์ที่อะไรบ้างมาย้อนหลังเพียงนี้ไปเลย นับป่าละนับป่าละก็สิทธิเวทกันนาวานับป่าเรื่อยเนี่ยเฮ้ยห้องมาบ่เนาะกวนเลยรู้ยานาพี่ปีกามาเสียงเอาไปอะไรเนี่ยปีกามาเสียอะไรไปสารนิบงต้องมาพี่พี่ตาตาชาไปสวยอะไรเนี่ย
ဘာမကွင်းလေးဖြစ်သွားတာခွန်နေသားလေးအဲအရွယ်ကြီးတယ်လဲနားပါခြင်းမှာပါတာအရွယ်ငယ်သေးပြီမဲ့လဲအထင်တော်သွားမသေးနဲ့အတိတ်ကပါလာခဲ့တယ်ဘုံတော့ကံတော့ပါရမီတော့ဆိုတာလေးရတယ်ကြီးတယ်ကွာ ayam bahuni narati dani lamadani bahani sa kiwatu pati mokani kosi tewata kanawa napa lalure tainere lokare napa lalure sadhana vema napa lalure alwan luchenare vyo akuto kuto tayokwere lwa napa laluno Napare, napare. Ah, aku tua melukang bu. Aku tua, aku melujena, aku pira, aku pira. Kuku tume, kume, sampe, piame sure, yang dua pira di sure. Kulu de aku tua. Aku tu ngaluru betoba mele. Napalo, napalo. Lalu tidak, napare, piola. Aku tu aku melujin aku pira, aku melujin aku aku pesi pira itu. Kau yang dua, nongsi pesi dia dia cakup tekau na, elu ti lelu, napa lelu. Aku tu aro melulu mepipu, aku tu ikan lu ya ma, aku tu a. Kulujena akong lang pira. Miba mabinay na akong pira, akong pira. Pasa niya niya ipiwe lumayanin na ito akong pira. Kumalujena akong piyasipita pala. Kuto liya. Kuto ha ikang luwa ma, ikang luwa ma. Alwa nila miyo napare lupyo lahe kung nilu yan. Aku tua melok kampu, jauh tekau ne. Kau melujena aku pide, kau lujena aku piasi pide. Kalau ni lupa apa kalau, kau surah ikan luya ma. Kau lujena aku pira, apa emem apa nena aku tua pira. Laga bazar ni, mian ipi walau mian ni nari, tu kongpira. Aku tua ikan luang ma, ikan luang ma. Kalau lo elo di la no, napa le biar la no? Kalau napa jabe si no? Napa jabe si? Napa cuci aja. Kalau lima re doa, tiga ni setahun ni bersih me, lima re he kalau dia. Serotan berdua kait dicari, kuyang liri. Elu cicu yang, kongong-kongong menitian cintongnya kue, siadma cita lebih liri piang lucana kuyang liri. Siadma yuan ziya pita lebih mau piku, ayau makan ni kue. Ayau, aku tu kutu tayo kue le, napa le lu. นับไปเรื่อยๆเฮ้ยสังสาระเป็นจังสาสารุเป็นพิมพ์เลยเฮ้ยงาจังมาหมดท่าจังกงยงสาระตุไปพิยงสาระปักกุตุมาอย่างสาเนี่ยนำมาพูงาเลยเป็นสังสาระกงยงลิสานี่เลยไปพิยงลิสานี่ส่วนงาน้ำมาปาเรื่อยๆ Masa zara nama pada liwa bu, elu liwa nak mana dia? Pinya ni kajian siapa bila ma? Hanya kali ma, kuto yana ni ati dia liri ni, ni dah cintung dah tamu, napa le lo piada? Saya tahu dia so kuto yama pi ma eh.
ကုံယုံစားတဲ့ဆွမ်းလည်းမဖြစ်ဘူးအစာပြေအောင်ပဲပြေအောင်ပြီးကမှတ်တဲ့စားတဲ့ဆွမ်းလည်းအာမဖြစ်ဘူးဒါကြောင့်စားစားတာလူစားစားမှာလူတွေပဲကမလဲကိုရင်စားစားရမှာလေရှင်စားစားရမှာရမ်းစားစားရမှာကုတ္တရအောင်စားရမှာဘယ်နေရာမဆိုကုတ္တရွဲ့တက်တက်တယ်ဒါမျိုးကိုကဏ္ဍဝ နာပါရလူနာပါရပုဂ္ဂိုလ်လောကကိုသဘောပေါက်နားလည်တဲ့ပုဂ္ဂိုလ်မကုတ္တလိုချင်လို့ကိုရင်ဝဲချင်းဖြစ်တဲ့ကုတ္တလိုမလုံးဝဖြစ်မယ်ဟဲ့ကုတ္တတတကုတ္တဘယ်ဖြစ်မလဲကွာကုတ္တရနိုင်တဲ့နေရာဆိုကုတ္တရမှာဖြစ်မှာပေါ့အတူပါပေါ်လို့လည်းလုံကောင်းတဲ့နေရာပဲကားဒါ ဝိပဿနာရှိလို့လည်းအမှန်တန်ကောင်းတဲ့နေရာပဲ။မေတ္တာဖို့တရားကိုရောက်အောင်ပေးနိုင်တဲ့အာယုန်ရင်းနှီးငါတွေ့ရတယ်။ဉာဏ်ပညာမျက်လုံးလေးတော့ငါပါမပြတ်မှာပေါ့။အဲဒါမျိုးလေးပေါ့။စာရင်လည်းကုတ္တရအောင်စမယ်။ဒီတော့ထုတ်နာထုတ်တေချောကြီးကိုတော့ဒုက္ခထတ်တော့ငါမလောက်ဖို့ ဒီတော့ထုတ်နာထုတ်တိချောကြီးကိုအိုဘေနာဘေတေဘေလောကြောင့်တိလကောင်းကောင်းနေတိုးအောင်ငါကျွေးမယ်။သမာဓိကောင်းကောင်းနေတိုးအောင်ငါကျွေးမယ်။ဝိပဿနာပညာကောင်းကောင်းနေတိုးအောင်ငါကျွေးမယ်။အဲ့လိုဒီလောက်နာပါတယ်လို့ပြောတာကွယ်။စာကိုပညာလို့သဘောပေါက်သွားတာ။စာကိုပညာလို့သဘောပေါက်သွားတာ။ ကိုယ်လည်းနားလည်ရလားကိုယ်လည်းနားလည်ရလားလို့စတင်ပြပေးတဲ့ကဘုန်းကြီးမိတဲ့အမင်းမျိုးပေါ့နားလည်တယ်နားလည်တယ်ဆိုတော့သဘောပေါက်သွားတာပညာလို့သဘောပေါက်သွားတာမျိုးပြောတာပါကိုယ်သင်ထားတဲ့စာရီဟာကိုယ်ကိုဆရာလုံးမဲ့ပညာဆင်ရောက်တော့မြန်မာတဲ့စိတ်နဲ့ ရအောင်ယူကြစတင်ကြစကြကြစမကြစဝေစာလိုနားလည်အောင်လုပ်ကြအဲ့ဒီဟာနေပြီးတော့စာကနေပြီးတော့တစ်ဆင့်မြန်ပြီးတော့ပညာလိုသဘောပေါက်နားလည်အောင်ကျွတ်စကြဟဲ့ငါဝတ္တာတင်ကဝတ္တာရဲ့တင်ကဝတ္တာဆိုကုသိုလ်ရောရမှာပြမှာပေါ့ အယုံကြည်အဝယ်စီးတော်လိုပဲဖြစ်မလဲ။တိလာလေးဖြစ်ရင်လည်းဝမ်းမှာပုံမှာပေါ့ဟဲ့။အဲသမာဓိလေးဖြစ်ရင်လည်းဝမ်းမှာပဲတော်တော်မှာပေါ့။ဝိပဿနာတိလေးလေးပေါ့ဖို့ပြီ။လုံးသွန်းဆင်ခြင်ပြီးဝမ်းမှာပဲ။ဒီသင်္ကန်းနဲ့မက္ခဏာတံမှာပေါ့ဟဲ့။အဲဒါမျိုးလေးတိလာပေါ့ကွာ။ နာပါတယ်လူတွေဘဝကိုပညာနဲ့သဘောပေါက်နားလည်တဲ့လူတွေကိုနားလည်တဲ့ပုဂ္ဂိုလ်တွေကိုနာပါတယ်လူအဲ့လိုနာပါတယ်လူတွေကိုသာသနာတော်မြတ်ကြီးကအလွန်လိုချင်တာတဲ့ကိုယ်လည်းနေကြတာလို့နာပါတယ်ပုဂ္ဂိုလ်နာပါတယ်ပုဂ္ဂိုလ်လိုချင်တာ ကွယ်လည်းနေကြတာကွာနှစ်ဖက်ရှိသေးတယ်တနေ့တော့သူ့မဲတော်စီသွားတယ်တဲ့ကွယ်လေးကွယ်နေကြတာမဲတော်အိမ်သွားတော့အသောကမင်းကြီးရဲ့နန်းတော်ဝန်တရားဖြတ်သွားမှာမဲတော်အိမ်သွားလို့ဟာအရှင်ပြေးတာတဲ့ကွယ်အဲ့ဒါနဲ့အသောကမင်းကြီးရဲ့နန်းတော်ဝန်တရားဖြတ်ပြီးတော့ တင်ကလေးရောသဘေကလေးကဲအိန္ဒိယရောတိခါရှိရှိသွားလူကြီးတော်တက်တက်လေးရအမွေရကြီးရတာကြီးမွေရတိကောင်းတယ်အဲ့ဒီအချိန်မှာအလောကမင်းကြီးရနန်းတော်ဘုရားရောက်တယ်
ပြန်ဘောကနေအောက်ကြီးနေတဲ့ချက်တူတာတူတော်ကောင်းနေစားနေတာလေကွယ်အတုကမင်းကြီးကတူတော်ကောင်းနေစားနေတာလေတူတော်ကောင်းတိတ်တွေ့ကျင်တာလေတူတော်ကောင်းနေတိတ်ဖူးကျင်တာလေသူကဒီချိန်မှာဘာလို့နေလဲဆိုတော့သူခမဲတော်ကြီးလက်ထက်တုန်းကခမဲတော်ကြီးကပိန်ဒုသာရပိန်ပိသာရမဟုတ်ဘူးနော်ပိန်ဒုထု ပိန်ဒုတာရာမင်းလက်ထက်တုန်းကမိစ္ဆာဒိဋ္ဌိဒိဋ္ဌိဆရာကြီးတွေအဲ့ဒါကိုနန်းတော်ပင်ပဲပြီးတော့ဓမ္မကျွေးနေတဲ့ကွယ်နေတာပင်ပဲပြီးဓမ္မကျွေးတယ်သူတို့နေဘုံထိုင်ဘုံနေပြောဘုံဆိုဘုံနေအမွေရာတွေအတ္တကမင်းကြီးရောက်ခဲ့တော့တော့ပညာရှိမင်းဆိုတော့ ကကကြည့်တော့စိတ်ထဲမှာမကြည်နည်းနည်းမှမကြည်ဟဲမင်းကိုယ်ကိုယ်ခံရတယ်ဆရာကြီးတွေလည်းပြောသေးရဲ့နေဘုံထိုင်ဘုံရဲ့လက်ထူးတောင်ပေါင်ကကိုယ်ကိုယ်ခံရကြည့်တယ်ကြံပြင်းပေါ်မှာချင်းချင်းတို့ထိုင်ဘာစကားစာရင်တော်ရင်ပြောလိုက်တာတွေကလည်း စီမရှိကာမရှိပြောချင်တဲ့ရှောက်ပြောကိုအမိုးရလဲချိုးမရလောက်အမိုးရလဲဘာမှမယင်ကြီးဘဲကိုယ်ကံတိုက်တဲ့အစီအလာမျိုးမှမဟုတ်ပဲနဲ့မကြည့်သူစေတယ်မှာငါရဲ့အင်တီတိတ်ခါရှိတဲ့သူတော်ကောင်းကြီးတွေဖူးချင်လဲတာတွေ့ချင်လဲတာရဲ့ ဓမ္မကြီးတွေဓမ္မကျွေးတော့ကုံနာပဲရှိမှာပေါ့စိတ်ထက်ကြီးလည်းပဲကုသိုလ်ဖြစ်လိမ့်မလို့ပြန်နေများကအင်တီတိတ်ခါရှိတဲ့သူတော်ကောင်းတွေ့ရပါမလဲလို့သူတော်ကောင်းမျောပြီးတော့နေတာတွေပဲပရမဂန်နဲ့ကြည့်တာလဲသူတော်ကောင်းမျောတာပဲဖြစ်လောက်တယ် ကြည့်လိုက်တော့ကနန္ဒဝင်ထမှာကွင်းလေးလှမြင်ရတယ်။တင်ကလေးရောလို့သူကလေးပဲလို့ရှိကို၄လောင်းခန်းလောက်ပဲကြည့်တယ်။ဘယ်ကောမှမရှိ။အင်းလေးရရတက်ခါရှိရှိတိတိငိမ့်ငိမ့်တတရရရအေးအေးများများလေးရ နာနာဝင်တဲ့ဖြဲကျော်တော်လာမြင်လိုက်ရတဲ့ကွယ်လေးဟာစိတ်ထဲမှာကြည်ညိုလို့မစောဘူးလို့မဝါဖြစ်နေတယ်ငါအဲ့ဒါမျိုးကိုမြင်ချင်တာအဲ့ဒါမျိုးကိုမြင်ချင်တာငါနန်းတော်ထဲနေတဲ့ဓမ္မကျွင်းတဲ့ဒုထောင်ပေါင်ကထိုင်ချင်းတို့ရောက်ထိုင်ပါဇက်ကပြောချင်တယ်ရောက်ပြော ဒါမျိုးဟာလူကြီးနေမတန်လိုက်တာချက်တည်းရမှတ်လိုက်တာဒါမျိုးတွေငါမတွေ့ချင်ဘူးငါပြင်ရဟောတာမဟုတ်ဒီကွင်လေးမျိုးတို့ငါတွေ့ချင်တာဖူးချင်တာပြူချင်တာငါတွေ့ချင်တာကြီးညိုလိုက်တာကြီးညိုလိုက်တာတခါလဲစိတ်တန်ပါဘူးဖူးလို့မဝနိုင်အောင်ဖြစ်အဲ့ဒါနဲ့တာဝန်ရှိသူတွေခေါ်ဟဲ့မောင်မင်းလို့ဟောမှာကွင်လေးတစ်ပါးရဲ့ အင်းတေသိကရှိလိုက်တာရဲ့ဂျင်ယူရာကောင်းတာတော့ကြစားဟဲ့နန်းတော်ဘောကြွားပေးပါလို့သပင်းညာသမားတော်ဝင်ရှိသူလည်းကိုရင်လေးသွားပင်ရကွင်လေးဖျားဖေမင်းတရားကြီးကနန်းတော်ဘောကြွားစေချင်ပါသတည်း ကွယ်လေးရအင်းလေးရရတိတ်ခါရှိရှိဘယ်မှမကြည့်လာတယ်မဖြောင်းဖြောင်းလေးအေးများများအင်းထင်းလေးရရတိတ်ခါရှိရှိလေးပဲကြွားလာတယ်ရှင်မင်းကဖူးကျင်လာပြီကြားတဲ့ထင်းတော်လာလေလောက်တင့်တယ်တဲ့ကိုရင်စောင့်နေရတာကြားတယ်လို့ထင်တော်လားဟဲ့မောင်မင်းတို့ကွယ်လေး
ကြားရလို့ပြောမြန်မြန်ကြွားပါမြန်မြန်ကြွားပါလို့တော့ပြောကြစမ်းဟဲ့ခွင်းလေးဖေဟာဘုရင်မင်းတရားကြီးဟာမြန်မြန်လေးကြွားပါလေဖေဟာဘယ်လိုပဲပြောပြောခွင်းကတော့သူ့အာယုန်နဲ့သူပဲဓမ္မရဲ့အမိန့်ပဲနာခံပါပဲဘုရင်အမိန့်နဲ့နာခံမနေဘူးအဲ့ဘယ်လိုပဲဘုရင်ကကြွားပါဆိုလို့လာကြွားတယ် အမိန်ကြောင့်မဟုတ်ဘူးဘေးကမြန်မြန်ကြွားပါဆိုလို့မြန်မြန်မကြွားဘူးမှန်ပါပဲဟဲ့မောင်မင်းတို့ကိုယ်ရလေးကြားတယ်မြန်မြန်ကြွားပါလို့ပြောပါကိုယ်လေးပြမြန်မြန်ကြွားပါတယ်ဗျာသူကိုယ်ရလာဒီတိုင်းပဲဓမ္မရဲ့အမိန့်သာနာခံပါ ธรรมะอธิมณีท่านเจ่นลงนะนับปาเรกวนเลยนับปาเรปาระณะแลปาล้นโลนับปาล้นโลนับปาล้นโลเออเนี่ยเนี่ยจบไปแล้วเนี่ยไม่จบออกปุ๊บมาได้มั้ยตัวเรายกตัวไปอย่างนั้นแล้วก็กวนเลยจั่วละแล้วจิญญ์ไล่ตาลีซาไล่ตา ถ้าจะเป็นเทศก็ซิ้นไปแล้วมามัตตายาภิกขุโจโซได้เนี่ยตัวมีหลอกชื่อออกมาป่ะเนาะตุตุหลอกซ้าหลอกมีหลอกชื่อออกมาป่ะเดี๋ยวล่ะรอแกกวนนี่กวนนี่ไถ่ตันเนี่ยญาณมาไถ่มาสันดาสันดา ရှင်ဘေကစမ်းတာသူရဲ့တတိယဆရာကြီးတွေနဲ့ဘယ်လိုများလဲဆိုတာကွာချမှုဘယ်လိုရှိလဲဆိုတော့စမ်းတာထက်တန်တဲ့နေရာတင့်တော်တဲ့နေရာမှာထိုင်ပါကိုယ်ဟင်ကိုယ်ကတချက်မော့ကြည့်လိုက်တယ်မော့ကြည့်တယ်ကိုတဲ့ကြီးတဲ့ရဟန်းတော်တပါးပါးများနန်းတော်ပေါ်များရောက်နေသလားလို့ တိကျလို့ကြည်တာပါတစ်ချက်ပဲကြည်လိုက်တာအော်ဒီဘောမှာရဟန်းတပါးမှမရှိဘူးဒီနန်းဘောမှာငါအကြီးဆုံးဓမ္မအင်အာကြီးတာပြောတာနော်အရွယ်ကတတိလေးပါးကြီးခုနှစ်ပါးရှိသေးတယ်အရွယ်ကတတိလေးပါးကြီး ဒီနန်းတော်မှာငါအကြီးဆုံးငါအကြီးဆုံးအဲ့တော့ရှင်မင်းရဲ့ရာဇဗလင်ထက်တိုင်တော့မှာပေါ့ဗျာအဲ့တော့လက်ထိုင်မြဲဆိုတော့လက်ထမ်းမှာလည်းသဘိကကင်တာတော့ဘယ်လည်းမတက်ဖို့ရမလွယ်ပဲကိုအဲ့ဒါနဲ့သဘိကကအလောကမင်းကြီးလက်ထဲလှမ်းပေးတယ်ဟောတကကြီးသဘိကနာကင်တာဆိုတယ် တေပဲမျိုးပေါ့တပိတ်ကိုရှင်ဘုရားလက်ထက်လမ်းပြလာတော့ရှင်ဘုရားလမ်းယူတယ်အာပရိသတ်တရားမျိုးလုံးပြုကုန်냐ပြမျိုးလုံးပြုကုန်냐အမလေးခြားတိတ်ပေါ့စနာလေးရဲ့တို့ဘုရားမင်းတရားကြီးကိုတပိတ်ကင်ခိုင်းနေပြီခြားတိတ်ပေါ့စနာလေးရဲ့ဘုရားမင်းတရားရဲ့တူလောက်သားလောက်မြီးလောက်ပဲရှိတဲ့ ပေါ့စနာလေးကဘယ်မင်းတရားကြီးတပိတ်ကင်ခိုင်းနေပြီရှင်မရလဲကိုင်းနဲ့လက်နှစ်ဖက်နဲ့တည်ကြလမ်းယူပါတယ်အဲ့တော့ရာဇပလင်ထက်တက်ပြီးတော့ထိုင်တော့တာဗျာဟာပရိသတ်ကမျိုးလုံးပြုတ်ကုန်ကြပြီတဟာဟာနဲ့ပြုတ်ကုန်ကြပြီဟာဟာဟာနဲ့ပြုတ်ကုန်ကြလား ပညာရှိတော့ရဲတာပေါ့ကွာတန်းလို့ထိုင်တာလေဒါဟောပြောတာကိုကွယ်နဲ့ထိုက်တန်တဲ့နေရာတင်တော်တဲ့နေရာထိုင်မကွယ်ရင်ဒီနန်းတော်မှာငါနဲ့တန်တာဒီနေရာပဲလို့ရွေးချယ်တတ်တယ်ပြန်ပေါ်တက်ပြောတံလင်းချိတ်တိုင်းပေးပါတကကြီးတပိတ်တပိတ်ကိုလမ်းယူလိုက်
မြတ်လာချပြထိုင်းနေပါရဲ့ဗျာကြောက်ရွံ့ကြည်ရလို့တခါလဲအေးချမ်းလိုက်တာတင်းညာလိုက်တာဘယ်မှလည်းမကြည့်ခုနမောကြည့်တော့ကိုတည့်ကြည့်တဲ့ရဟန်းတော်ဘာပါပြန်ရှိမလားပေါ့ရဟန်းရှိရင်သူကအောက်မှာထိုင်ပါဘူးအောက်မှာကျမ်းပြီမှာထိုင်ပါရဟန်းတော်ဘာမှမရှိဘူးမှသူတည်သွားလို့ ဒီနန္ဒဘောမှာငါကြည့်စို့ဓမ္မကုံအဖြစ်ငါကြည့်စို့ဒါလည်းနားပါလို့သိတာပဲနော်ကွယ်လေတော့နားမပါပဲသိမလဲကွယ်ကာလတေသဝနန့်ချင်တဲ့ပုက္ကလဝနန့်ချင်တဲ့ချင်းချင်းတဲ့ချင်းတွေ့တဲ့တွေ့ချက်တဲ့စမ်းစစ်တဲ့ဝေဖန်တဲ့ဆိုတဲ့ပြင်များပေါ့နားပါလဲကြောင့်သိတာပေါ့လေ အဲ့ဒါဗလင်တဲ့မှာတေဝဖွဲ့ခွေထိုင်အဲ့ဒီအတိတ်ခါရှိရှိပဲဟိုမှမကြည့်တည်တည်ငြိမ်ငြိမ်အေးအေးမြန်မြန်လေးသရင်သုံးနေတယ်ပြင်းပြင်းတရားကြီးဖူးလို့မဝနိုင်ဘူးဖြစ်နေပါတယ်ဗျာဖူးလို့မဝနိုင်တော့ကွင်းလေးဗျာ တရားများဟောရပါသလားဗျာနည်းနည်းပပတော့ဟောရပါတယ်တခါကြီးဟောပိဇံပါဗျာဟောပိဇံပါအလိမ္မာဓာတ်တည်းနဲတဲ့လောကအလိမ္မာဓာတ်တည်းရသွားတရားစကားလေးဟောပိဇံပါဗျာအပမရာတရားဟောပေးပါလေဗျာ ပပါရောမေစုံတော့ပဒမိမိလိုလိုပေါ်ပေါ်ဆတ်ဆတ်ပမာရနဲ့နေရင်တကကြီးဘဝစံတရားမှာတည်လို့မဆုံးနိုင်ခြင်းရဲ့အကြောင်းတန်စရာလည်းမဆုံးနိုင်ခြင်းရဲ့အကြောင်းတည်ပြီးရင်တည်ရင်တည်ပြီးရင်တည်ရင်ဘဝတိုင်းဘဝတိုင်းမျိုးပြီးတော့တည်ခြင်းအကြောင်းဖြစ်ပါတယ်တည်ခြင်းအကြောင်းဖြစ်တယ်တဲ့တကကြီး ပစ္စုပန်ဘဝမှာလည်းတေးချင်မတန်သေးပဲနဲ့တေးရခြင်းအကြောင်းတဲ့တကကြီးရအစာမစင်ခြင်းအနေမစင်ခြင်းအလုံးမစင်ခြင်းမစင်စားမစင်ခြင်းမတိုင်းတာမနှံ့ချင်တာတွေရများတော့မတော်တဆတွေကြောင့်တက်တူတတ်တယ်တကကြီးရတက်တူတတ်တယ်တဲ့တကကြီးရပြီးတော့အတိသေးခြင်းအကြောင်းလည်းဖြစ်တယ် အတိသေးတော့ကုသိုလ်ရကိုနဲတာပေါ်တရားကြီးရဲ့ဆာရာကုသိုလ်ဘာမသိကုသိုလ်ရအောင်ယူပါမမသိဝဋ္ဌကုသိုလ်ရအောင်ယူပါမမသိဣဒ္ဓာဌာနကုသိုလ်ရအောင်ယူပါမမသိဒီလိုနေတော့အတိအပြောင်းနေတာပေါ့ဘောဇံတရားမှာတေလို့မဆုံးနိုင်ခြင်းရဲ့အကြောင်းပစ္စုပန်ဘဝမှာလည်းတေးချင်းမတန်သေးပဲနဲ့တေးရခြင်းအကြောင်း ပြတော့အတိသေးခြင်းအကြောင်းအတိသေးတော့ကုသိုလ်အရာနေတာဗောအပမရောအမတံပရံအပမရာခုတည်းသတိရှိရင်တော့အဲ့ဒီအပမရာတရားကမတရားနေပါရောက်ခြင်းအကြောင်းတဲ့တကကြီးရဲ့မတရားနေပါရောက်ခြင်းအကြောင်းမတရားပြည့်တဲ့တရားကိုသူကရအောင်လုပ်ပေးမှာကို တန်တရားဝဆင်းရဲကမြတ်မြတ်ကျွတ်ဖို့လွတ်ဖို့တေခြင်းကင်းရနိဗ္ဗာန်ရောက်ခြင်းအကြောင်းတဲ့တကကြီးရပစ္စုပန်ဘဝမှာလည်းတေခြင်းမတန်သေးပဲနဲ့ဘယ်တော့မှမတည်ရဘူးအသက်ရှိရခြင်းအကြောင်းနဲ့အစာဆင်းခြင်းနဲ့အနေဆင်းခြင်းနဲ့လှုပ်ဆင်းခြင်းနဲ့အမတ်တမန်မနေဘူးတေခြင်းမတန်သေးပဲနဲ့မတည်ရခြင်းအကြောင်းအသက်ရှိရခြင်းအကြောင်းတဲ့တကကြီးရ ပြီးတော့လေအတိမသေးခြင်းအကြောင်းနဲ့အတိမသေးတော့တပန်းသားတဲ့တကကြီးရဲ့ကုသိုလ်ရခွင့်ကတိတ်များတဲ့သူများတွေအာကုသိုလ်ဘလဘဝနဲ့နေတဲ့အာယုန်တွေဟာသူ့အတွက်ကုသိုလ်ရခွင့်တိတ်များသွားတယ်တကကြီးရဲ့အဲ့လိုဇာတိပင်အပမရာတရားဒီရှာကြလေဟောပြ
ကျင်ညိုလာတော့သာသနာလဲကျင်ညိုဖို့အာဆုံးဝတ်တည်းလှူလဲတာလှူလဲတာလဲအများကြီးပဲတဲ့လှူသမျှလဲကွင်လေးရတသနာတွေ့ချုံမြအောင်တန်ခါကိုပြန်ပြန်လှူပါလေနေရာတွေထိုင်ထိုင်ပြီးတော့လှူနေတာ ပြောလဲခွင့်လေးရအသောကမင်းနဲ့တော့မင်းပရိသတ်တွေကိုသာသနာကိုကြီးညိုလာအောင်ယန္နာသုံးပါးကြီးညိုလာအောင်သာသနာမှာသက်ဝင်လာအောင်သာတရားစစ်စစ်တွေဖြစ်အောင်တရားဟောပြီးတော့ပေးတယ်အသောကမင်းကြီးယန္နာသုံးပါးကြီးညိုလိုက်တာသာသနာကြီးညိုလိုက်တာဘုရားပတ်တော်ဝင်စစ်စစ်တွေဖြစ်ကုန်လို့တော့ပေါ့ဗျာ နပ်ပါလေကိုရလေးတပါသာသနာပြုလာတော့ကွယ်တော့တတရားသံဃာနာမသာနာဝေဆောင်းလျှောက်ချင်းမြောင်းပဲဘယင်ကြီးဖြစ်တော့လုတ်ပေးတယ်တော့အရှင်မဟာမောဂလိဗုဒ္ဓတေသနေပါတွေ့ရပြန်တော့အာသောကမင်းကြီးက သရာလေးပညာလေးဘုတ္တဘောရ။ကွယ်လေးရကိုယ့်ဟာကိုယ်လည်းနာပါလိုက်တာ။ရှင်ပြန်ကြီးကိုလည်းနာပါသွားအောင်ပြောပြလာလိုက်တာ။ဘယင်ပရိသတ်တွေကိုလည်းနာပါသွားအောင်ပြောပြလာလိုက်တာ။သသနာနဲ့တွေ့ရင်ဒါမျိုးကြီးပဲဆိုတာကွယ်လို့သဘောပေါက်ကြပါနော်ဟုတ်လား။ စကားပြောရင်တို့လိုပြောကြ။ရွာချေချေမပြောကြနဲ့။ကိုယ်မွေရာလေးရင်ကြီးကြပါစေ။နှုတ်မွေရာလေးတွေတိတ်မွေကြပါစေ။ရင်ချေချေလေးနေလောက်အောင်လို့။ဒါမလို့ဓမ္မအတိလေးတွေပေါ်လို့လို့သဘောပေါက်နားလေတဲ့အတိပညာရှိတာကိုနားပါတယ်လို့ပြောတော့ခွဲ။ ဟဲ့နာပါတယ်လူလေးတွေကိုယ်ကိုဆရာလောက်တောင်းကိုယ်ကိုဆရာလောက်တဲ့ပညာလေးတွေရအောင်တရားကျိုးစားကြသာသနာကအားကိုးဆရာကဒီကိုရင်မျိုးအားကိုးရမှာကွာလို့ဆရာသမားလည်းအေးတကြီးကြီးနေရတဲ့ကိုရင်လေးတွေဖြစ်အောင်လို့ဒီကိုရင်လေးတွေမြောက်ရှောင်းနေတာပဲဟာဆော့တာလို့ပြည့်အဲ့လိုယွန်ဆရာလေးတွေဖြစ်အောင်လို့ကြံနေပါတော့ ကောင်းပါတယ်ထဲမှာကွာနာဝပါနာပါလေပုဂ္ဂိုလ်လေးတွေပဲဖြစ်အောင်ကျူစားကြအလွန်လိမ္မာတဲ့ကွယ်လေးတွေဖြစ်အောင်လုပ်ကြကွယ်လိမ္မာလေးတွေဖြစ်မှရဟန်းလိမ္မာလေးဖြစ်ရတော့သာသနာမှာရဟန်းရောရှင်ရောလူရောအလုံးကနေပြီးတော့အရေးခိုးလောက်အောင်အရေးကောင်းတဲ့နောက်ဘက်တော့အကျင့်သိက္ခာပဋ္ဌာန်းကြီးမှတဲ့ သူတော်ရှင်ကြီးဖြစ်မှာပေါ့နော်ကွယ်တော့ဘောနိနရတိသနိလောမလာနိဗျာနိဇကိဝတုပတိပုက္ကနိကောစီတေဝတကန္နဝမနပောင်လုံးမယ်မနပောင်လုံးမယ်နပါနပပါလေးဖြစ်အောင်ကြိုးစားမှာဖြစ်မယ်နပါမှာ ကျင်းကျင်းကစန္ဒလနပမဖြစ်မယ်ကုတုကုကျူးတို့များယူမယ်ကုတုများယူမယ်အဲသဘေးဆေးတဲ့ပကံဆေးတဲ့ပါဇက်ကလေးတို့တင်တာရောက်ပြောမနေဘူးအတိတရားလေးနဲ့ကုတုလေးရောရအောင်ယူမယ်လို့အရာခတဲ့ကုတုကအလုံးမခံပဲနဲ့နေတဲ့စုနေရာမယ်ကိုယ်ရင်စီးပွားရေးကကုတုပဲရှိတာမလားတိလအယင်ခံတဲ့ကုတုတွေစုဟာသမားတွေအယင်ခံတဲ့ကုတုတွေစုဟာ ပဒနာပညာအရင်ခံတဲ့ကုသိုလ်ရေးစုဟာအဲ့လိုကုသိုလ်ရေးစုဆောင်ပြီးတော့မှာသာသနာကျက်တရားဆောင်ပုဂ္ဂိုလ်တို့ပုဂ္ဂိုလ်များတည်းဖြစ်ကြပါစေကုန်သတည်းအဲ့ရန်တော့တော့ဟိုဘုံနေတော့ဒီနေ့ဟိုဘုံနေနောက်
ကိုယ်ရောမဝရနေစာကြရန်ကိုရင်စာကြရန်ရန်တော်တယ်ကျိုးစားအထောက်ထားရနားလည်းပါအောင်ကျိုးစားဖို့နော်မျက်စိတွေမကောင်းနားမပေါအောင်ကျိုးစားကြဖို့စာကြရန်တိလက်ခံဒုတိယနေ့ဖြေရရမယ်အခြေရန်ကသရဏနေ့ရောင်မိုက်ဖြေရရမယ်တဝဲစီပေါ့စာရဏနေ့ရောင်မိုက်တဝဲစီဖြေရရမယ်အလတ်တန်းကသင်္ကာသင်းယူဖြေဆိုကြရမယ်